တရက်မှာဗုဒ္ဓဆီကိုလူငယ်လေးတယောက်ရောက်လာပါတယ်။အဲဒီလူငယ်လေးကစိတ်ညစ်ဝမ်းနည်းပြီးတော့မှစိတ်တက်ကြနေတဲ့ပုံမြင်နေရပါတယ်။ဒီတော့ဗုဒ္ဓလူငယ်လေးကိုမေးလိုက်ပါတယ်။လူငယ်လေးဘာတွေဖြစ်နေတာလဲ။အလိုမေးပါတယ်။မေးတော့လူငယ်လေးကအရှင်ဖေဟာတပည့်တော်ရဲ့အဖေကမနေ့တုန်းကဆုံးသွားတော့ပါဗျာ။အဲ့တော့အရှင်ဖေဟာစီကနေပြီးတော့တပည့်တော်အကူကြီးလေးတစ်ခုတောင်းချင်ပါတယ်။အရှင်ဖေဟာတို့လူမျိုးမြင့်မြတ်တဲ့သူတွေကတပည့်တော်ရဲ့အဖေတို့ကတခုခုလုတ်ပေးလိုက်မယ်ဆိုလို့ရှိရင်တပည့်တော်ရဲ့အဖေဟာကောင်းရမွန်ရကြောက်သွားနိုင်ပါတယ်ဗျာအဲ့တော့အရှင်ဖေဟာတပည့်တော်ကိုအကူအညီပေးပါအောင်အဲ့လိုပြောပါတယ်ပြောတဲ့အခါမှာဗုဒ္ဓကပြန်ပြောလို့ဆိုတော့ဒီအချိန်မှာဒီလူငယ်လေးတွေဝမ်းနည်းနေတာစိတ်ညစ်နေတာစိတ်တက်ကြနေတာအားငယ်နေတာဖြစ်တဲ့အတွက်တရားဟောမယ်ဆိုလို့ရှိရင်ဒီလူငယ်လေးတွေနဲ့တရားမရနိုင်ဘူးဆိုတာသိပါတယ်ပြီးတော့ဗုဒ္ဓကပြန်ပြောလို့ဆိုတော့ဒါကလေမနှက်ပြန်ဒီကိုပြန်လာခဲ့လေးနာရီကိုပြန်လာခဲ့နော်အဲ့တော့ပြန်လာပြီးလို့ရှိရင်ဘယ်ကိုလာရမလဲဆိုတော့ရေကန်ဘေးကိုလာရမယ်။ရေကန်ဘေးကိုလာခဲ့ပါ။ဒါပေမဲ့လာတဲ့အခါမှာမြေအိုးနှလုံးယူခဲ့။နောက်ပြီးတော့မှကြောက်တုံးကြောက်ခဲလေးတွေရဲ့ထောဘတ်တွေရဲ့ယူခဲ့။ပြီးတော့ဒုတ်တစ်ချောင်းလဲယူလာခဲ့ဦး။အဲ့လိုပြောပါတယ်။ပြောလိုက်တော့လူငယ်လေးလည်းသူ့အဖေကိုဗုဒ္ဓကနေပြီးကောင်းရမွန်ရကိုရောက်အောင်လုပ်ပြီးတော့မှဖြစ်တဲ့အတွက်တအားကိုပြောနေပါတယ်။ပျော်ပြီးတော့မှအိမ်ကိုပြန်သွားပါတယ်။နောက်နေ့မနက်၄နာရီရောက်တဲ့အခါမှာတော့ခန္ဓာကလူငယ်လေးပြန်ရောက်လာပါတယ်ပြန်ရောက်လာတော့ဗုဒ္ဓကသူ့ကိုပြောလဲဆိုတော့ဟုတ်ပြီလူငယ်လေးတော့ဒကာလေးဘာလို့ ਆ မလဲဆိုတော့ဒကာလေးဒီပထမအိုးတဲကိုမြေအိုးတဲကိုကြောက်တုံးကြောက်ခဲတွေထည့်ပါဒုတိယအိုးတဲကိုတော့ထောဘတ်တွေထည့်ပါပြီးတော့အဲ့နှစ်ခုစလုံးကိုပိတ်လိုက်ပါအဲ့တော့ပိတ်ပြီးတော့ဘာလို့ ਆ မလဲဆိုတော့အဲ့ဒီမြေအိုးနှလုံးစလုံးကိုရေထဲကိုမျောလိုက်ပါမျောပြီးတော့မှတကားလေးကဘာလို့ ਆ မလဲဆိုတော့တကားလေးလည်းရေထဲကိုလိုက်ဆင်းသွားမယ်ဆင်းသွားပြီးတော့မှအိုးနှလုံးစလုံးကိုအဲ့တော့တုံးနဲ့ခွဲလိုက်ပါကြောက်တုံးကြောက်ခဲတွေကအိုးတွေကနေကွဲသွားပြီးတော့မှရေပေါ်မှာတက်လာမယ်ထောဘတ်တွေကရေအောက်ကိုမြုပ်သွားမယ်ဆိုလို့ရှိရင်တော့ဒီကြတဲ့တကားလေးရဲ့အဖေဒီကောင်းရမွန်ရကိုရောက်လိမ့်မယ်အဲ့လိုပြောပါတယ်ပြောတော့လူငယ်လေးလည်းဗုဒ္ဓပြောတဲ့အတိုင်းပဲလုပ်ပါတယ်အဲ့တော့လုပ်တယ်ထိုးလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့အိုးတွေကကြောက်တုံးကြောက်ခဲတွေကရေအောက်ကိုနှက်သွားတယ်။နောက်ထပ်အိုးတစ်လုံးတည်းကထောဘတ်တွေကကြတော့ရေပေါ်မှာပေါ်လာတယ်။အဲဒီမှာလူငယ်လေးတွားပြီးစိတ်ညစ်သွားတယ်။နော်။အဲ့တော့ဗုဒ္ဓပြောတဲ့အတိုင်းဖြစ်မလာတဲ့တော့သူ့အဖေကောင်းရမွန်ရမရောက်နိုင်တော့ဘူးဆိုတာကိုသူခံစားလိုက်ရတယ်။အဲ့ဒီချိန်မှာပြန်လှည့်လာတဲ့ချိန်မှာဒီရေထဲကနေတက်လာတဲ့ချိန်မှာလူငယ်လေးညံအလင်းတွေပွင့်သွားပါတယ်။အများကြီးစဉ်းစားစရာတွေဖြစ်လာပါတယ်။အရှင်ဖေဟာဘယ်လိုဖြစ်နိုင်ပါလဲနော်။ကြောက်ခဲတွေကဘလို့လို့ရေပေါ်မှာပေါ်ပါလဲကြောက်ခဲတွေကရေထက်လေးတယ်လေအရှင်ဘုရားထောဘတ်ကလည်းဘလို့လို့ရေအောက်ကိုနှက်တော့မှာတော့ထောဘတ်ကလည်းရေထက်ပေါ်တဲ့အတွက်အပေါ်ကိုပေါ်လာမှာပေါ့ဗျာဒါမဖြစ်နိုင်ပါဘူးဗျာဒါဟာတဘာဝတရားပါဗျာတဘာဝတရားကိုဘလို့မှစန့်ကျင်လို့ရမှာမဟုတ်ဘူးအဲ့လိုပြောတဲ့အခါမှာဗုဒ္ဓဘာပြန်ပြောလဲဆိုတော့ဒကာလေးဟာတဘာဝတရားကိုနားလည်ထားတဲ့သူပဲအဲ့တော့တဘာဝတရားအရာနော်အဲ့တော့လူငယ်လေးရဲ့အဖေကကောင်းတာတွေလုတ်ခဲ့မယ်သူ့ဘဝမှာကောင်းတာတွေလုတ်ခဲ့မယ်ဆိုလို့ရှိရင်ကောင်းရမွန်ရကိုသွားမှာပဲဘယ်သူမှဆွဲချလို့မရအောင်အဲ့လိုပဲမကောင်းတာတွေတဘဝလုံးလုတ်ခဲ့မယ်ဆိုလို့ရှိရင်တော့မကောင်းတဲ့ဘုံကိုသွားမှာပဲမကောင်းတဲ့နေရာကိုသွားမှာပဲဘယ်သူမှအပေါ်ဆွဲတင်လို့မရအောင်အဲ့လိုပြောလိုက်တဲ့ခါမှာတော့ခန္ဓာလူငယ်လေးနားလည်သွားပါတယ်အဲ့တော့သူ့အဖေလုတ်ခဲ့တဲ့အရာတွေဒါလေသူ့အဖေသွားရမယ့်နေရာဆိုတာကိုသိသွားပြီးတော့မှဒီဗုဒ္ဓကိုခြေစုံဥခိုက်ပြီးတော့မှရှ िख ိုးပြီးတော့မှပြန်လာခဲ့ပါတော့တယ်။ဒီကြောင့်အဲကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေကိုကျွန်တော်ကဗာပြောချင်တာလေဆိုတော့ကျွန်တော်တို့အင်္ဂလိပ်လိုတော့ law of karma လို့ခေါ်ပါတယ်။ကံကံရအကျိုးပါ။အဲတော့ကိုလုံးတဲ့အရာတွေကနော်ကိုလုံးတဲ့အရာတွေကကိုပေါ်ပြန်လာမှာပဲ။ consequences တစ်ခုအနေနဲ့ပြန်လာမှာပဲ။အဲတော့ကျွန်တော်တို့ဒီကနောက်ဗာပဲလို့လို့ခုနက consequences ကိုစဉ်းစားရမှာ။ဒီအကြောင်းအရာငါလုပ်လိုက်လို့ဘာတွေကောင်းတာတွေရှိလဲ။ဘသူအတွက်ကောင်းနိုင်လဲငါအတွက်ကောင်းပြီးတော့တခြားသူတွေမကောင်းတာမျိုးဖြစ်နိုင်သလားဒါမျိုးတွေကျွန်တော်တို့တွေးရမှာအဲ့ဒါတွေကကိုယ့်အစီပြန်လာမှာမလို့အဲ့တော့ကျွန်တော်ဒီနေ့တော့ကျွန်တော်က law of karma အရာကံကံဤကျိုးအရာကိုယ့်ရဲ့ဘဝကိုအောင်မြင်အောင်ဘယ်လိုလုပ်ရမလဲအဲ့တော့အဆင့်ခုနှစ်ဆင့်ကိုကျွန်တော်ပြောပြမယ်အဲ့ဒီခုနှစ်ဆင့်ကိုဒါကျွန်တော်တို့လုပ်မယ်ဆိုလို့ရှိရင်တော့ဒီကြတယ်ကိုယ်ဒီအောင်မြင်တဲ့သူတွေဖြစ်ပါလိမ့်မယ်ဒါကတော့ law of karma လို့ခေါ်တဲ့ကံကံဤအကျိုးအရာပြောထားတဲ့ steps ခုနှစ်ခုပါအဲ့တော့နံပါတ်1 step ကတော့ဘာလုပ်ရမလဲဆိုတော့ကိုယ့်ဘဝမှာအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်เนาะတိကျတဲ့ပန်းတိုင်တွေတတ်မှတ်ဖို့လိုတယ်เนาะအဲ့ဒီပန်းတိုင်ကိုလည်းကိုကဘာလုပ်ရမှာလဲဆိုတော့ရည်ရွယ်ချက်ရှိရှိနဲ့တတ်မှတ်ဖို့လိုတယ်ပန်းတိုင်တွေတတ်မှတ်ပါ
နော်အဲ့တော့ကောင်းတာတော့အဲ့ဒီပန်းနိုင်နေသည်နော်ကိုချမှတ်လိုက်တဲ့ပန်းနိုင်နေသည်အများအတော်လေးကောင်းတဲ့ပန်းနိုင်ဖြစ်ရမယ်ကို့အတွက်လည်းကောင်းတဲ့ပန်းနိုင်ဖြစ်ရမယ်အတ္တတွေကိုအခြေခံထားပြီးတော့မှငါကောင်းမှုပဲငါမိသားစုကောင်းမှုပဲငါအတွက်ကောင်းမှုပဲဆိုပြီးတော့မှပန်းနိုင်မျိုးတွေချတာမလုပ်ဘဲနဲ့အားလုံးအတွက်ကောင်းမဲ့ပန်းနိုင်မျိုးတွေချမှတ်ပါဒုတိယသင်ကတော့မလုပ်ရမလဲဆိုတော့ကိုယ့်ရဲ့အပြုအမူတွေအပြောအဆိုတွေအတွက်ကိုတောင်းယူပါနော်အဲ့တော့ကိုယ့်ရဲ့အပြုအမူတွေကိုယ့်ရဲ့အပြောအဆိုတွေအဲ့ဓာတွေကတခြားသူတွေကိုထိခိုက်မယ်နော်တခြားသူတွေအတွက်အနှောင့်အယှက်ဖြစ်မယ်ကိုယ့်အတွက်လည်းထိခိုက်မယ်အနှောင့်အယှက်ဖြစ်မယ်ဆိုလို့ရှိရင်တော့ဒါမကောင်းဘူးအဲ့တော့ဘာလို့ ਆ မလဲဆိုတော့ကိုယ့်ရဲ့အပြုအမူတွေအပြောအဆိုတွေအတွက်ကိုတောင်းယူပါနော်အဲ့တော့အဲ့တောင်းယူခြင်းအဖြစ်ဘာဖြစ်မလဲဆိုရလာမယ် consequence တွေအဲ့ဓာတွေကိုလည်းကျွန်တော်တို့ကထိမိတာဖြစ်သွားပါလိမ့်မယ်နံပါတ်3အဆင့်ကတော့ကျွန်တော်တို့ဘာပဲလှုပ်လှုပ်နော်တတိရှိရှိနဲ့နေပါ awareness ဖြစ်ပါအဲ့တော့တို့အဲ့ဒါကိုဘာခေါ်လဲဆိုတော့ mindfulness လို့ခေါ်တာပေါ့ကိုဘာပဲလုပ်နေလို့နေကိုရဲ့ပန်းနိုင်ကိုရဖို့အတွက်ကိုစူးစမ်းနေတဲ့အချိန်เนาะကိုရဲ့အပြုအမူတွေကိုတာဝန်ယူနေတဲ့အချိန်မှာကိုကဘာလုပ်ရမလဲဆိုတော့ကိုကအမြဲတမ်းသတိရှိရမယ်ကိုရဲ့စိတ်ခံစားချက်တွေကိုရဲ့ emotion တွေကိုရဲ့အပြုအမူတွေကိုရဲ့ခံစားချက်တွေကိုရဲ့အားနည်းချက်အားသာချက်တွေကိုကိုကအမြဲတမ်းသတိကပ်ပြီးတော့မှတည်နေရမယ်သတိလွတ်သွားတာမျိုးကျွန်တော်ဖြစ်လို့မရအောင်နံပါတ်၄ကတော့ကျွန်တော်တို့ethic ရှိရှိနေထိုင်ပါဘဝမှာကျင့်ထုံးနေတဲ့အတူတူနေထိုင်ပါအဲ့တော့အဲ့ဒီကျင့်ထုံးနေရပါတယ်လဲဆိုတော့ကျွန်တော်တို့တခြားသူတွေအပေါ်မှာကျင်နာတာတခြားသူတွေအပေါ်မှာကိုကျင်းစားတာတခြားသူတွေအပေါ်မှာလေးလေးစားစားဆက်ဆံတာတခြားသူတွေအပေါ်မှာဟလာကိုယ့်ကိုဆက်ဆံစေခြင်းတဲ့အတိုင်းသူတို့ကိုပြန်ဆက်ဆံတာဒါဒီကျွန်တော်တို့ ethically နော်ကျင့်ကြံတာလေ့ကျင့်တာဖြစ်ပါတယ်အရေးကြီးပါတယ်နော်ကိုယ့်ရဲ့ပန်းနိုင်နေရဖို့အတွက်အဲ့တော့ဒါတွေသာကျွန်တော်တို့မရှိဘူးဆိုလို့ရှိရင် law of karma အရာတခြားသူတွေစော်ကားမယ်အဲ့ဒါတခြားသူတွေကိုကပြောချင်တာတွေပြောမယ်နာကျင်အောင်လုပ်မယ်ဆိုလို့ရှိရင်တော့အဲ့ဒီဟာတွေကကိုယ့်စီပြန်လာပြီးတော့မှကိုယ့်ရဲ့ပန်းနိုင်ကိုရောက်ချင်မှရောက်တော့မှာနံပါတ်5အဆင့်ကတော့ကျွန်တော်တို့ပါလဲဆိုတော့အမားတွေတဲကနေပြီးတော့မှလေ့လာသင်ယူပါ learn from mistakes ပါအဲ့တော့ကျွန်တော်တို့ကတချို့တွေဆိုလို့ရှိရင်အမားတွေလုပ်မိပြီဆိုလို့ရှိရင်စိတ်ညစ်တယ်စိတ်တက်ကြတယ်အခုကိုကိုနောင်တရတယ်အပြစ်ရှိတယ်လို့ခံစားရတယ်တကယ်တမ်းပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကပါလို့ရမယ်ဆိုတော့ကိုယ့်ရဲ့ဘဝကိုပန်းနိုင်ရောက်ဖို့ကိုလိုချင်တာရောက်ဖို့တွေဆိုလို့ရှိရင်ပါလို့ရမလဲအမားတွေစီကနေပြီးတော့မှလေ့လာသင်ယူပါ learn from mistakes နော်အမားတွေလည်းလုပ်ပါအဲ့ဒီအမားတွေတဲကနေလည်းလေ့လာသင်ယူပါနံပါတ်6အဆင့်ကတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော် generosity လို့ခေါ်တဲ့ရရောခြင်းကိုပြုလုပ်ပါပေးကမ်းပါနော်ကိုယ်မှာရှိတဲ့ဟာလေးတွေကိုတက်နိုင်တာလေးတွေကိုတခြားသူတွေကိုကျွန်တော်တို့ပေးကမ်းတာမျိုးကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့အကြံဉာဏ်တွေကိုယ့်ရဲ့ငွေကြေးတွေလာကိုယ့်ရဲ့ခွန်အားတွေကိုတခြားသူတွေကိုရရရရပေးတာမျိုးကျွန်တော်လုပ်ပါအဲ့ဒါတွေကကံကောင်းဖို့အတွက်ဖြစ်ပါတယ်ကိုယ့်ရဲ့ပန်းနိုင်တွေကိုရဖို့အတွက်ကိုယ်ကံကောင်းဖို့အတွက်ကျွန်တော်တို့လှုပ်ဆောင်ရတဲ့ချက်ပါနံပါတ်9အဆင့်ကတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့positively နေပါဘဝမှာ။ now positively ဆိုတော့ကအကောင်းမြင်တဲ့စိတ်နဲ့နေပါ။အကောင်းမြင်တဲ့သူတွေနဲ့ပေါင်းပါ။အကောင်းမြင်တဲ့စကားတွေပြောပါ။အကောင်းမြင်တဲ့အလုပ်တွေကိုလုပ်ပါ။ကျွန်တော်တို့ကအကောင်းမြင်တယ်ဆိုတာကအရာအလုံးကိုကောင်းတဲ့ဘက်ကိုပြောင်းလဲသွားတော့မယ်လို့ခံယူထားတာမဟုတ်ဘဲနဲ့ဘာတွေပဲပြောင်းလဲနေပါစေ။ကောင်းတာတွေဖြစ်လာတော့မယ်ဆိုပြီးတော့မှခံယူထားတာဒီကျွန်တော်တို့ဒါအကောင်းမြင်တာပါ။အဲ့တော့ဒါဒီကျွန်တော်တို့က law of karma လို့ခေါ်တဲ့ကံကံရဲ့အကျိုးကိုအခြေခံပြီးတော့မှကိုယ့်ရဲ့ဘဝအောင်မြင်မှုဒီဘဝရောနောက်ဘဝရောအောင်မြင်မှုပျော်ရွှင်စိတ်ချမ်းသာဖို့အတွက်ကျွန်တော်တို့လောက်ရမယ့်အဆင့်90ပါဒီကြောင့်အရင်ကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေကအကျိုးတစုံတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကိုယ့်အတွက်ဘာရလိုက်တယ်လဲဆိုတော့ကိုယ့်မှာမှတစ်ချက်လောက်ရေးလို့ရရေးပြပါဦးဒီဗီဒီယိုဆုံးဖြတ်ကြည့်ပြီးတော့လေးကျေးဇူးများတင်ပါတယ်ကျွန်တော်တို့ကိုညာလေးအောင်ပါမင်္ဂလာရှိသောနေ့ဖြစ်ပါစေ